လှိုင်းသားရကျူးကျော်ရက်ွက်10ခုမှနေထိုင်တဲ့ကလေးငယ်ထက်ဝက်လောက်ပညာသင်ကြားနိုင်ရေးအတွက်အခက်အခဲဖြစ်နေပါတယ်။စာကြည့်သတင်းပေးပို့ထားပါတယ်ခင်ဗျာ။ရန်ကုန်တိုင်းဒေသကြီးလှိုင်းသားရရက်ွက်10ခုရှိကျူးကျော်မိသားစုပေါင်း600လောက်မှမိသားစု300လောက်ရဲ့ကလေးတွေကပညာသင်ကြားနိုင်တဲ့အခြေအနေတွေမရှိသေးဘူးလို့မြို့ပြစင်ရဲသားကွန်ရဲ့အဖွဲ့ဝင်ဦးတန်းထွန်းကဖေဖော်ဝါရီလ12ရက်နေ့ကပြုလုပ်တဲ့ကလေးများနေ့ပွဲမှာပြောပါတယ်။ကျွန်တော်တို့လက်ရှိရလောဆယ်အင်ဂျီ600လောက်ကျွန်တော်တို့မှာဖွဲ့စည်းထားတာရှိပါတယ်။300နီးပါးလောက်ကကျွန်တော်တို့ပညာမသင်နိုင်ရဘူးကလေးတွေ။အဲဒီတော့အဲ့ကလေးတွေပညာသင်နိုင်ဖို့အတွက်အစိုးရအနေနဲ့ကျွန်တော်တို့ကိုဟိုကခုနကအခမဲ့ကျောင်းလေးတွေပဲပြုပြီးဒါမှမဟုတ်ဟိုအားကလေးတွေပညာသင်နိုင်ဖို့အတွက်ပရာဟိတကျောင်းပဲပြုပြီးပေါ့နော်။အဲ့ဒါမျိုးလေးတွေအစိုးရအနေနဲ့ပြန်ပြီးတော့ကြည့်ပေးစေချင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။အဲ့လိုပညာမသင်ကြားနိုင်တဲ့အခြေအနေအများစုကမိသားစုစားဝတ်နေရေးအခက်အခဲတွေကြောင့်ကျောင်းတစ်ပိုင်းတစ်စနဲ့ထွက်ခွာရတဲ့ကလေးငယ်တွေကပုံများပါတယ်။အဲ့ဒီလိုကလေးငယ်တွေပညာဆက်လက်သင်ယူခွင့်ရအောင်ကူညီပေးဖို့ကလေးငယ်တွေကိုယ်တိုင်ကလည်းပြောဆိုထားပါတယ်။လှိုင်းသားရမြို့နယ်မှာအစိုးရကစမတ်ကတ်ထုတ်ပေးထားတဲ့ကျူးကျော်မိသားစုအင်ဂျီပေါင်း3000ကျော်ရှိပါတယ်။အဲ့ဒီထဲကမှကျူးကျော်မိသားစုအင်ဂျီ600လောက်ပါဝင်ဖွဲ့စည်းထားတဲ့မြို့ပြစင်ရဲသားများကွန်ရက်ကတော့သူတို့ကွန်ရက်အဖွဲ့ဝင်ကလေးငယ်တွေပညာရေးအကူအညီတွေရရှိဖို့သက်ဆိုင်ရာတာဝန်ရှိသူတွေစီစာတင်ပြတောင်းဆိုထားပါတယ်။ကျမစာကြည့်ပါ။